မြောက်ရီမျိုးကတကယ်ကိုကလီးယားဖြစ်ပြီဆိုလို့ရှိရင်ပေါ်တင်မဲ့ကျွန်တော်မြောက်ရီမျိုးတွေကိုဝင်လာကြတယ်။ပြီးရင်တရားထိတ်မှာကော်သူလေးရဲ့အလောင်းကိုအဲ့လိုအလေးပြုကြတယ်။ပြီးရင်ကျွန်တော်တို့ရဲ့အားလုံးကဟိုမှာဒေါ်လာရဲ့အဖွဲ့သူအဖွဲ့သားတွေအားလုံးပြီးရင်ဒေါ်လာရဲ့အဖွဲ့သူအဖွဲ့သားများအားလုံး PDF အဖွဲ့သူအဖွဲ့သားများအားလုံးအားလုံးကိုဘယ်လိုပြောမလဲ?ပန်းကုန်းနေဆိုကြမယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီနောက်နေ့ channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကျေးဇူးတင်ရောထူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ကမှန်းထားတာဒီတကြံမြောက်ပြီမှာကဲမယ်ဆိုပြီးတော့မှန်းထားတာဒါပေမဲ့အိမ်မက်ကဝေးသွားသလိုတောင်ခံစားရတယ်နော်အိမ်မက်ကလေမြောက်ပြီမှာကဲမယ်ပေါ့မြောက်ပြီကိုတက်ကတ်ထားလိုက်ကြတယ်နော်အဲ့တော့ပြည်သူပေါ်မှာတစ္ဆာရှိစေခြင်းတယ်ပြည်သူပြည်သားတွေပေါ်မှာလည်းတစ္ဆာရှိစေခြင်းတယ်အဲ့တော့ကျွန်တော်တို့ကမြောက်ရီမျိုးကိုကျွန်တော်လေ့လာကြည့်လိုက်တဲ့အခါကျတော့အဲရွှေကုတ်ကိုကလုံးဝအလိုင်းပြရွှေကုတ်ကိုကအလိုင်းရွှေကုတ်ကိုကမှဲ့တော့မစုံဒီတုံးနေအတွက်မှာတကယ်တိုက်နေတဲ့အဖွဲ့တွေသိပါတယ်တော့မလိန်ရအောင်တော့မညာရအောင်တော့အဲ့ဒါကြောင့်ကျွန်တော်ဘူရန်နိုင်ကိုတော့ဘူရန်နိုင်ကိုကျွန်တော်တင်းစားရှင်းလင်းဝင်ထွက်လို့တုံးနေအတွက်မှာခင်ဗျဘာဘူဟာချထားတာဘလို့ viewer လောက်ထားတာ2024မှာပြည်သူလူထုဟာစစ် viewer ကိုဝင်လာပြီလို့ပြောပြတယ်ပြည်သူကိုဟိုပုံမှန်လေးနဲ့ပြောပြရတော့မယ်ပြည်သူလူထုဟာဒီ3နှစ်လောက်မှာဒီစစ်တိုက်တဲ့ထဲမှာဝင်ပါခဲ့တာ viewer ကောင်းကောင်းနားလည်နေပြီအတူစီရင်နဲ့ပတ်သက်တော့မှာကောင်းကောင်းသိကြွနေပြီအဲ့တော့ဘုံရနာအနေနဲ့ရှေ့ထွက်ပြီးတော့မှเนาะမြောက်ရီအမတ်တက်တရားရှိမှတော့လကောမြောက်ရီအမတ်နဲ့တရားရှိမှတော့လကောတိရစ္ဆာန်ရှင်လင်းဝဲလို့မလုပ်ဘူးဆိုလို့ရှိရင်တော့တော်လိုင်းပတ်တော်သူပတ်တော်သားတွေအားလုံးခင်ဗျားဒီအတုံးချနေတယ်လို့ပဲဒါကျွန်တော်ပြောတော့အသုံးသတ်တော့ပြီးဆက်လိုက်ရတဲ့ PDF ကလေးတွေနေဦးပြခင်ဗျားတို့မြောက်ရီမှာခင်ဗျားတို့ဓာတ်ပုံတွေတင်နေတဲ့အချိန်အတွင်းမှာကျွန်တော်လူခေါ်ပြီးရှင်းခိုင်းလိုက်လို့ရတယ်။မြောက်ရီကော့ဂရီမှာတည်သွားတဲ့ကလေးတွေရှိတယ်။ခင်ဗျားတို့ကတော့ attention တွေစောင့်ရင်းယူတာတော်တော်ယူတာအသက်ပေါက်ဖို့အရင်ကောင်းတယ်။နော်။အဲ့ဒီမြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှလှည့်ပတ်ပြီးတော့မှ attention ယူနေတဲ့အချိန်အတွင်းမှာလင်းရဘုံကျဲခံလိုက်ရလို့ခန္ဓာကိုယ်တစားစီကုတ်ကောက်စရာမရှိတဲ့အောင်ဖြစ်သွားတဲ့ကရင်လက်နက်ကင်အဖွဲ့စည်းတခုတည်းမှာရှိနေတဲ့အဖွဲ့အစည်းတွေရှိတယ်။ဘာမှမရှက်ဘူးလား။ပြည်သူမလိန်ရအောင်မညာရအောင်မလဲစားရအောင်။နော်ပြီးတော့ဒီတရက်နှစ်ရက်အတွင်းမှာပဲကော့ဂရိတ်မှာတန်ချက်ကျက်စီးတာပဲကြားလိုက်တယ်။ကိုယ့်ဘက်ကကလေးထိသွားတာတွေရှိတယ်။ဒါလည်းခင်ဗျားတို့ဖုံးတာကောင်းဆောင်ကောင်းမှုမြည်ဒီမှာအမှန်တရားကိုဖော်ထုတ်ရရတယ်ကျွန်တော်တို့ကအာဏာရှင်ကိုမုန်းလို့ကလင်ကကြက်ကောင်းဆောင်တွေကိုမုန်းလို့တော်လိုင်းလာလို့ကြတယ်ပြီးရင်ဖေဒရယ်ပြည်တော်စုဆိုတဲ့အရာကြီးကိုအဲ့ဒီဘုံသဘောတူညီကြလို့ပဲပြောလို့ရတာပါနော်အဲ့ဒီအရာကြီးကိုဝါဝန်ပြီးတော့မှအကောင့်တဲ့ဖော်ဖို့အတွက်ဆိုပြီးတော့မှအကောင်လုံးကပူပေါင်းကြတယ်ဒါပေမဲ့တိုင်နဲ့အတ္တဆန်လာတဲ့လူတစုကိုတွေ့လာအဲ့ဒီအတ္တဆန္ဒနဲ့လူတစုကဘလို့လဲဆိုလို့ရှိရင်ညောက်လို့ကြည်တာနဲ့တန်းသည်ရွှေကုတ်ကိုခင်ဗျားတို့ကဘလို့တတ်မှတ်မှတ်မောနေတာလဲအဲ့ဒါလောင်းကစားယုံကြီးအဲ့ဒါ education ဆန္ဒလည်းမဟုတ်ဘူးပညာတွေဘုဒ္ဓတာတွေပေးတဲ့ဆန္ဒလည်းမဟုတ်ဘာဖြစ်လို့အဲ့ရွှေကုတ်ကိုယူမှတ်မောနေရတာလဲဟုတ်တယ်ကျွန်တော်ကိုယ်တိုင်တိုက်နေပါဒီနေ့ပဲရှိတဲ့အပြလာ။နော်။ပါဝင်တဲ့နေ့ပါဖြစ်တယ်။ကျွန်တော်မတို့မေးတဲ့မေးခွန်းတွေကိုခင်ဗျားတို့အရန်ကြောက်တယ်နော်။နောက်ဆိုရင်ဒူးပါတုံသွားစီရမယ်။ပြည်သူစကားတခွန်းပြောရင်မဟုတ်မမှန်ကန်တာလှုပ်ထားတဲ့သူတွေဒူးတုံသွားစီရ။လက်ပြမလုံတဲ့သူတွေအားလုံးကလန့်ပြန့်သွားစီရ။
ဒါပေမဲ့ပြည်သူအစဲမပအောင်တော့ချိုချိုတတပဲပြောမယ်ပြည်သူလူထုရဲ့စကားကိုခင်ဗျားတို့တွေဒီလန့်သွားလိမ့်မယ်သဘောပေါက်လားမသိအဲ့တော့ခင်ဗျားတို့မြောက်ပြည်မှာဘုံတွေကျဲတော့မြောက်ပြည်မှာဖျက်ဆီးထားတဲ့နေရာတွေအများကြီးပဲရှိတယ်မြို့ပြနေရာမှာလည်းခင်ဗျားတို့တွေဒီဘုံတွေကျဲထားတဲ့နေရာလည်းအများကြီးပဲရှိကျွန်တော်ကအဲ့ဒါကိုသွားမကြည့်ဘူးကျွန်တော်အရင်ဆုံးသွားကြည့်တာရွှေကုတ်ကိုသွားကြည့်တယ်ရွှေကုတ်ကိုဘာဖြစ်လဲလို့ဒီလားနော်မြောက်ပြည်မြို့ကျွန်တော်ကနေအရင်ဆုံးအတန်ကြားပြီဆိုတော့လည်းကျွန်တော်အရင်ဆုံးသွားကြည့်တာရွှေကုတ်ကိုအရင်သွားကြည့်တာနော်ရွှေကုတ်ကိုဒီနော်လောင်စာဝိုင်းနေဒီလောက်ထိစီကားနေတဲ့နေရာတစ်ခုဖြစ်တယ်ငင်းစည်းတွေဒီလောက်ထိဖြန့်ဖြူးနေတဲ့နေရာတစ်ခုဖြစ်တယ်အဲ့ဒီညာလေးများဘုံထဲမှာစကားဆရဲ့ဘုံနဲ့စကားဆရများမင်းအောင်လိုက်ရမြများဘုံနဲ့ဖြစ်စည်းလိုက်ပြားလို့ကျွန်တော်ထင်နေတာကျွန်တော်အဲ့တော့အရန်စိုးရင်တာပေါ့နော်ဟာမရွှေကုတ်ကူများဘာများဖြစ်သွားမလဲဆိုရွှေကုတ်ကူနောက်ကျွန်တော်သွားကြည့်လိုက်တော့ရွှေကုတ်ကူမှာအမဲဝန်ထမ်းအသစ်တွေဘာတွေဘာကြီးလာလို့ရှိရင်တော့မှဟိုနေဖို့အတွက်တိဆောက်ရေးတော်သူကမပြတ်တော့ဟိုမှာရွှေကုတ်ကူမှာနော်အဆောင်အသက်ကြီးအများကြီးစောက်ထားတယ်အဲ့ဒါကျွန်တော် page မှာလာကြည့်ကျွန်တော်တင်ပေးထားတဲ့တယောက်တက်ဆိုင်ရာလူကြီးမင်းနေလေအကောလုံးအရန္တာကျွန်တော်တို့လက်ထိုးလို့တော့မရအောင်နော်ကျွန်တော်တို့ကလက်ထိုးတာတွေကိုမုန်းလို့တော်နိုင်လာလို့လားလက်ထိုးတာတွေလက်ပြီးလက်ယူတာတွေကိုမုန်းလို့ညွန်လို့တော်နိုင်လို့လားကျွန်တော်တို့လက်ပြီးလို့မရအောင်နော်လက်ပြီးလို့မရအောင်အဲ့ဒါကျွန်တော်တို့သွားကြည့်ရွှေကုတ်ကအများကြီးတူးချက်တိဆောက်ရေးလုပ်ငန်းတွေအများကြီးကြာတာကျွန်တော်တွေ့ရတယ်နော်အဲ့တော့တော်လိုင်း3နှစ်တာကာလအတွင်းမှာရွှေကုတ်ကူတီပို့ပြီးတော့มาတော့ပါဘုံမျိုးတိုးတက်လာတဲ့အနေထားတွေ့ရတယ်အဲ့တော့ပြည်သူကိုလှည့်စားပြီးတော့มาစစ်တိုက်နေတဲ့အသွင်ပြင်ရတော့ရှိကိုရှိနေတယ်ဆိုတော့ဒါကျွန်တော်တို့ကသုံးသပ်လို့ရတယ်အဲ့ဒီလူမျိုးအသွင်လေးတွေတွေ့ရတဲ့အတွက်ဘူဆိုးရန်နိုင်ဘူဆိုးရန်နိုင်ကအခုစစ်တိုက်နေတဲ့အဖွဲ့တွေအားလုံးကိုအပေါ်နေကိုကယ်ပေးနေတယ်ဘူဟာမှုတယောက်ဖြစ်တယ်သတင်းစာရှင်းတဲ့ဘက်လို့ပါညောင်ပိုင်းကြီးနောင်လို့ပေါ့နောက်ပြီးတော့မှ AA လို့ပေါ့ AA ဒီလုံးဝပြပြတသားလောက်သွားတယ်ကြောက်အကြံပေးရနော်စိတ်မဆိုးနဲ့နော်ဘူစောရနာသတင်းစာရှင်းလင်းပွဲလုပ်ပါတော်လိုင်းဘတ်တော်သူဘတ်တော်သားအဖွဲ့တွေကိုဘလို့ကင်ွယ်ထားတာလဲနော်ဘလို့ပုံစံလောက်ထားတာလဲအဲ့ဒါလေးတွေကိုသတင်းစာရှင်းလင်းပွဲလုပ်ပါသတင်းစာရှင်းလင်းပွဲမလုပ်ရင်ကျွန်တော်ဒီ live မှာတခါလေးပြောလိုက်မယ်ဘုဒ္ဓဘောလုံးဝဘူစောရဏအောက်ကနေနှုတ်ထွက်လိုက်တော့ဘူစောရဘုဒ္ဓဘောစိတ်မဆိုးနဲ့တော့ကျွန်တော်ကတော့တောင်းပန်တယ်ဘူစောရဏတို့ကတရားဝင်သတင်းစာရှင်းလင်းပွဲမလုပ်ရင်ဘုဒ္ဓဘောကနှုတ်ထွက်လိုက်ဒီအတိုင်းဆက်သွားရင်ဘုဒ္ဓဘော image တွေအကုန်ကျလာတယ်တဘောပေါလာမသိသူတို့ရဲ့ဗုဒ္ဓဘောရဲ့စည်ရင်ကရူးရှင်းတယ်တဘောပေါလာမသိဗုဒ္ဓဘောရဲ့စည်ရဲ့ရူးရှင်းတယ်သူဒါလောက်ခံလိုက်သူလုံးပါပဲသူ့ရဲ့စိတ်လေးကရန်ရူးရှင်းတယ်အဲ့တော့ဘုရဏယနောက်ွက်ကနေပြီးတော့မှဘူဝါဒီဘာတွေလုတ်တဲ့ဘုရဏယရှိမယ်အခုနောက်ပိုင်းမှာဘူစောချစ်သူပါလာလောက်တယ်နောက်ဘူစောချစ်သူပါလာလောက်တယ်ကတူးလေးပေါ့အဲ့တဲ့သာရှင်လည်းမွက်လို့မလုတ်ဘူးဟဲ့ဆိုလို့ချင်တော့ဘူတာဘောဘူတာဘောတို့ကျန်တဲ့လူတွေကသူရဲ့လက်အောက်ကနေနှုတ်ထွက်လိုက်တာပိုကောင်းတယ်။ဒါဆို image တွေကြာလာကြာလာတော့လေ image ကြာလာဒီနေ့အလံတင်တာတော့မှ2.5လား3.5လားဇောက်ထူးဇောက်ပြန်နေဖြစ်နေပြန်ကြည့်လိုက်နော်ဒီနေ့အလန်တင်တာတော့မှဒီ post တင်တာတော့မှ2.5လား3.5လားဇောက်တူးဇောက်ပြန်နေဖြစ်နေတယ်တရင်မှာဇဝေဇဝါတွေအကုန်ဖြစ်ကုန်တာနော်ကျောင်းကလေအခုတော့ပြောပြီကရင်ပြည်မှာတကယ်တော်လန်ကြီးမှာတကယ်အသက်ဆုံးပြီးတော့မှကလေးတွေအတွက်ကာကွယ်ပြီးရှိကတိုက်တဲ့ကရင်ပါတီတွေကိုကျောင်းသိတယ်သိတာမဟုတ်သိကျွမ်းတယ်ဘာလို့လဲဆိုတော့ကျောင်းရှည်တန်းကြည့်သွားတဲ့အတွက်ကြောင့်တည်ကြွတာ။နော်မလိမ်တတ်ဘူးမညာတတ်ဘူးလားသာတော့မှသူတို့မရှိဘူး။စံထုတ်လေးပေးရင်တော့မှသူတို့ပေးမှယူတယ်။အဲ့လောက်ကြီးရိုးရှင်းတဲ့အရာ။စံမရှိရင်စံမရှိဘူးဆိုတဲ့အကြောင်းရိုးရှင်းရင်တရင်မှုအိမ်မှာလာပြောတဲ့
ပါတီတွေအများကြီးပဲရှိတယ်နော်အဲ့လိုမျိုးတွေနဲ့ကျွန်တော်တို့တွေကလက်တွဲတာဖြစ်တယ်အဲ့တော့ကရင်ပါတီတွေရဲ့ခြေတန်းမှာတကယ်တိုက်နေတဲ့ပါတီတွေ PDF တွေကိုအသက်နဲ့ရင်းမိကောက်ွယ်ပေးနေတဲ့ပါတီတွေတချို့အဲ့ကြီးတော့မပါဘူးနော်ဘလုံးပေါင်းပြီးနေတယ်ဒီလိုသွားနေတယ်အဲ့ကြီးတော့မှသူတို့ကချွတ်ထားတယ်သူတို့နဲ့လည်းဒါကျွန်တော်တို့ရင်းနေတဲ့ကြောင်းဝင်တယ်အရန်ရင်းယူရှင်းတဲ့ lifestyle တခုရှိရပါတော့အဲ့လိုမျိုးအခုကကျွန်တော်တို့မြောက်ပြည်မြို့နယ်ပတ်သက်ပြီးတော့ပါဘာတွေဖြစ်လာလဲဆိုတဲ့အခါကျတော့အာဒီကျွန်တော်တို့ attention အရန်ယူလာတဲ့ပုံစံတွေကျွန်တော်တို့ဒါတွေ့ရတယ်နော်ပြီးတော့မှကျွန်တော်ရှေ့မှာတိုက်နေတာကျွန်တော်ကလေးတွေရှိတယ်ကွန်ကရစ်မှာကျွန်တော်ကလေးတွေရှိတယ်ကွန်ကရစ်မှာကျွန်တော်ကလေးတွေရှိနေတိုက်နေတဲ့နေရာနော်အဲ့တိုက်နေတဲ့ကျွန်တော်ကလေးတွေရှိနေတဲ့နေရာကို VG ရဲ့အဖွဲ့တွေကနေပြီးတော့မှဆင်းလာတယ်ကောင်းတဲ့ရနာကိုရောက်လာတယ်အဲ့ချိန်ကျတော့ BGF ဖွဲ့ကလည်းဆင်းလာတော့စကားဆောက်ကိုပဲတွန်းလန့်တော့မလို့လို့ဘာလို့လို့နဲ့ထင်ခဲ့တာတကယ်တော့စကားဆောက်ကတချို့ကလမ်းလေးတွေကတူးလေးဖြွင့်ပေးနေတာယူဒါကြောင့်တွေ့ရတယ်အဲ့ဒါမျိုးနော်အဲ့တော့ညောင်ဒီနဲ့ပတ်သက်ပြီးတော့မှအစကတည်းကစကားဆောက်နဲ့လက်ပေါင်းရိုက်ထားတဲ့အခွင့်အရေးရှိသလားမရှိဘူးလားတန်မြာနေပူရှင်းသွားအောင်ဘူစောရနိုင်တော့သတင်းစာရှင်းလင်းပွဲလုပ်ပါလို့တုံးနဲ့တောင်ရှိသွားပြီရှင်းထွက်ပါเนาะဘူစောရနိုင်ဟာကျွန်တော်သိပါတယ်အဲကျွန်တော်လီလာရတဲ့နောက်ကတော့ဘူစောရနိုင်ကအရင်တော့ရဲပါနောက်ပိုင်းကနေနောက်ပိုင်းမှာသူဒီဘက်ကိုပြောင်းလာတာဖြစ်ပါတယ်เนาะအဲ့ဒါလေးတဲ့သားရှင်လည်းပွဲဘူစောရနိုင်ဘယ်ကနေစလို့တင်လဲဆိုတော့ပထမဦးဆုံး CDM ဝင်လာတဲ့ဘူကြီးကနေစပြီးတော့မှတဲ့သားရှင်လည်းပွဲလုပ်ပါကျောင်းပြည်သူလူထုကအကုန်လုံး notes လေးနဲ့တိတိကျကျမှတ်ထားပါတယ်เนาะဘူစောရနိုင်တဲ့သားရှင်လည်းပွဲလုပ်ပြရမှာကเนาะကရင်ကိုမထောက်ပံ့နဲ့ဆိုတဲ့စကားလုံးဝမမှန်နဲ့เนาะအဲ့ဒါမှားတယ်ဒါကပုပ်ကူနဲ့ဆိုင်တာသဘောပြောပြတယ်เนาะဒါကပုံကူတွေနဲ့ဆိုင်နေတာလူမျိုးနဲ့မဆိုင်ဘူးလူမျိုးနဲ့မဆိုင်ဘူးเนาะပုံကူနဲ့ဆိုင်ကျွန်တော်ပြောတဲ့စကားသေချာမှတ်တာเนาะလူမျိုးနဲ့မဆိုင်ပုံကူနဲ့ဆိုင်เนาะပုံကူနဲ့ဆိုင်တာအဲ့ဒါကြောင့်မလို့အဲ့တော့ပုံကူနဲ့ဆိုင်တာဖြစ်တဲ့တို့ကြောင့်အဲ့ဒီပုံကူတွေကထွက်ရှင်းရเนาะမထွက်ရှင်းဘူးဆိုလို့ရှိရင်တော့ဘူဇောရနိုင်တို့ဘူဇောจิตူတို့เนาะတရားဝင်သတင်းစာရှင်လင်းဝဲမလုပ်ဘူးဆိုလို့ရှိရင်တော့ဘူတာဘောတို့ကအကုန်လုံးကအဲ့ဒီအောက်ကနေအကုန်ထွက်ပလိုက်တော့မထွက်ရင်အင်မိကြမထွက်ရင်ပုံရင်းရောင်နေအကုန်ကြမှာ cyphers တွေအကုန်လာမှာလာမှာလာမှာမပူနဲ့နာမည်ပဲယူပါကျန်တဲ့အယောစားတွေကိုလုံးဝလက်မခံပါဘူးတော်လိုင်းမှလည်းနာမည်ပဲယူသီးလား